มิงลาวะครับเนี่ยกูออนบล็อกมาจูซูบาเลยครับเนี่ยอารมณ์แม่มิงลาวะครับเนี่ยกูออนบล็อกมาจูซูบาเลยครับเนี่ยจนดีนี้ไอ้เปียวๆไปมาเราเฟซบุ๊กเปย์บ่ครับเนี่ยเฟซบุ๊กเปย์นี่โมเนไทเซชั่นออนบ่บลูโปตินอ่ะมั้ยสรเอาเปียวๆไปมาဖြစ်ပါတယ်ครับเนี่ยจนตีตะหลอกคลีบ่ครับเนี่ยจนတွေ့จုံแก่ยาตะหลอกคลีโอจนเปียวๆไปมาဖြစ်ပါတယ်ครับเนี่ยจนไอ้ดีเปย์นี้ส่วนบ่ครับเนี่ยจนโมเนไทเซชั่นโตลาเรเนี่ยออนน่ะဖြစ်ပါတယ်ครับเนี่ยจนเปียวๆอ่ะบ่ครับเนี่ยบลูโปตินเลยสรดิโลออนเมียงบลูโปตินอ่ะเลยสรเอาจนเปียวๆมาบ่ครับเนี่ยดีเปย์นี้โอจนโมเนไทเซชั่นตะลาเรเนี่ยออนพี่รอเปโปตีนอ่ะเนี่ยပြီးတော့နှစ်လားပြည့်တဲ့အချိန်မှာစပြီးတော့ပတ်ဆက်ပေးပါတယ်ခင်ဗျာကျွန်တော်တလာတဲ့နဲ့မော်နယ်ဇင်းတလာတဲ့နဲ့အောင်ပြီးတော့ကျွန်တော်ပေးမဲ့ဖောင်တွေဖြည့်တယ်ဖြည့်ပြီးတော့တက်ဖောင်တွေဖြည့်တယ်ပေါ့ဖြည့်ပြီးတော့လူအဲ့လိုဖြည့်ပြီးတဲ့အချိန်မှာပဲသူကျွန်တော်ကိုနှစ်လားပြည့်တဲ့အချိန်မှာရက်60ပြည့်တဲ့အချိန်မှာပေးဖို့တက်တန်းချက်ပေးတက်တန်းပေါ့ခင်ဗျာပေးတက်တန်းရက်60တက်ပြည့်တဲ့အချိန်မှာစပြီးတော့ကျွန်တော်ကိုပေးဖို့တင်ရပတ်ဆက်ပေးပါတယ်အဲ့လိုကျွန်တော် monetization အောင်မြန်အောင်ပေါ့ပို့တွေကိုဘယ်လိုတင်ရဘယ်လိုတင်ရမလဲဆိုတော့ကျွန်တော်တငယ်ချင်းတို့ကိုပြန်လဲမျှဝေပေးမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တည်တဲ့ကလေးပေါ့ခင်ဗျာကျွန်တော်ပို့တင်တာအဓိကကျွန်တော်ဒီဖေးဖို့ပို့တင်တဲ့ဖေးဖို့ပေးတွေကိုပို့တင်တဲ့အချိန်မှာကျွန်တော်ဒီကနေပြီးတော့ဖေးဖို့เปรอมาปู่มาติมาครับเนี่ยจนปู่ตินน่ะที่ครีเอเตอร์นี่เว้ยที่ครีเอเตอร์สตูดิโออ่ะนี่เว้ยจนปู่ตินมาเลยครับเนี่ยที่ซอฟต์แวร์เลเยอร์นี่เว้ยจนปู่ตินมาเลยครับเนี่ยเฟซบุ๊กตินอ่ะนี่ပြီးတော့ထုတ်ပေးထားတဲ့ครีเอเตอร์တွေအတွက်တသက်ထုတ်ပေးထားတဲ့ပေါ့สตูดิโอပေါ့ဒီซอฟต์แวร์นี่ပေါ့ครับเนี่ยจนဒီอ่ะนี่เว้ยจนအများတန်းปู่ตินနေရှိပါတယ်ครับတရားနေပဲပို့တင်ပါလေခင်ဗျာဒါဒီလိုတရားနေပို့တင်တဲ့အချိန်မှာပေါ့ခင်ဗျာကျွန်တော်တို့ရဲ့ဖေးဖို့ဟိုကျွန်တော်တို့ပေးပို့တင်တဲ့ဗီဒီယိုတွေတင်တဲ့အချိန်မှာပေါ့ခင်ဗျာကျွန်တော်တို့ရဲ့ဗီဒီယိုတွေကဘယ်လိုပြောရမလဲဆိုတော့ကျွန်တော်တို့ဗီဒီယိုတွေဟာကျွန်တော်တို့ monetization အတွက်အဓိကတင်နေဆိုတဲ့သဘောမျိုးတက်ရောက်တာပေါ့ခင်ဗျာအားကြောင့်မလို့တငယ်ချင်းတို့လည်း Facebook Pay တွေကိုပို့တင်တဲ့အခါမှာဗီဒီယိုတွေတင်တဲ့အခါမှာဒီ Creator Studio ကနေဝင်တင်ဖို့ကျွန်တော်အကြံပေးပေးရတယ်ခင်ဗျာဒီမှာပေါ့တင်ရလည်းအယွမ်းလွယ်ကူပါလေခင်ဗျာဒီမှာပေါ့ခင်ဗျာဒီမှာ Creator Studio တွေတော့ဝင်လိုက်ပါဝင်ပြီးသွားရင်ဒီပေါ့ခင်ဗျာဒီမှာပို့တင်ဖို့အတွက်ဒီမှာပေါ့ခင်ဗျာဒီမှာခဲတန်းပုံလေးပေါ့အဲ့ပုံလေးကိုတစ်ချက်နှိပ်လိုက်ပါခင်ဗျာဒီမှာတစ်ချက်နှိပ်လိုက်ပါနှိပ်လိုက်ပြီးရင်ဒီမှာပေါ့ခင်ဗျာဒီမှာရွေးလို့ရပါတယ်ခင်ဗျာဒီမှာရွေးလို့ရပါတယ်ကျွန်တော်တို့ကဒီမှာဗီဒီယိုတင်မှာလားပေါ့ခင်ဗျာဗီဒီယိုဆိုရင်ဒီမှာဗီဒီယိုပေါ့ခင်ဗျာဒီမှာ short ဗီဒီယိုဆိုရင်တော့ဒီရဲ့ content ဒီမှာ short ဗီဒီယိုဆိုရင်တော့ short ဗီဒီယိုပေါ့ဒီမှာပုံဆိုရင်တော့ဒီမှာပုံပေါ့ပုံကတော့တိတ်ပြီးတော့ကိစ္စမချေဘူးပေါ့ခင်ဗျာကျွန်တော်တို့ပရိုဂရမ် Facebook တင်ရပတ်ဆက်မပေးတဲ့အတွက်ရိုးရိုးပေးရနေလဲတင်လို့ရပုံပဲအဓိကကျွန်တော်ပြောချင်တာဒီဗီဒီယိုတင်တဲ့နှစ်ခုဝင်ပြောချင်တာခင်ဗျာဒီမှာ short ဗီဒီယိုနဲ့ဒီဗီဒီယိုတွေကိုဒီ creator studio တွေကနေပြီးတော့ဝင်တင်ဖို့တငယ်ချင်းတို့အကြံပေးပါရစေခင်ဗျာဒီကောင်လေးကကျွန်တော်တို့ monetization အောင်ွားပြီဆိုလဲဒီမှာပေါ့ခင်ဗျာကိုယ့်ရဲ့ဝင်ငွေတွေအကုန်လုံးကြည့်လို့ရတယ်ပေါ့ခင်ဗျာပေးဗီဒီယိုကဘလောက်ဝင်နေပေးဗီဒီယိုကဘလောက်ဝင်နေဆိုတာအကုန်လုံးကြည့်လို့ရတယ်ပေါ့ခင်ဗျာဒါကတော့ကျွန်တော် comment ပေးထားတဲ့ဟာလေးတွေပေါ့ကျွန်တော်ပြန်နေဖြေချတာနဲ့ comment မှာဖြေချတာတဲ့ဗီဒီယိုလေးတွေဖြစ်ပါတယ်ခင်ဗျာဒီမှာပေါ့ခင်ဗျာဒီမှာကျွန်တော်တို့တကူချင်းဘလောက်ဝင်ငွေရှိတယ်ဆိုတာအကုန်လုံးဒီမှာအာပြထားတယ်ပေါ့ခင်ဗျာကျွန်တော်ရဲ့ပေးလေးကတော့ခုမှ follower လည်းတိတ်မရှိသေးတော့အစ်စ်နဲ့အစ်စ်ဆိုတော့ဝင်ငွေကတော့တိတ်မရသေးဘူးပေါ့ခင်ဗျာတရားတော့ငွေတော့ဝင်နေပြီဝင်ငွေတော့တအားမရသေးဘူးပေါ့ခင်ဗျာဒီကဒီ software လေးပါခင်ဗျာဒီ software လေးကနေပြီးတော့တင်ဖို့ပေါ့ creator studio ကနေပြီးတော့တင်ဖို့ကျွန်တော်တငယ်ချင်းတို့အကြံပေးပါရစေခင်ဗျာဒီ software လေးကိုကျွန်တော် Play Store မှာတငယ်ချင်းတို့အနေနဲ့တွားပြီးတော့တောင်းလို့ရပါတယ်ခင်ဗျာဒီမှာရှာရှာလန်ရပါတယ်ခင်ဗျာဒီမှာ creator studio ဆိုပြီးတော့ရှာရှာလန်ရင်ဒီမှာပြန်ပေါ်လာပါခင်ဗျာဒီမှာဒီ software လေးပါခင်ဗျာဒီက Facebook တင်ရ creator တွေအတွက်တည်တံ့ထုတ်ပေးထားတဲ့ software လေးပေါ့ခင်ဗျာဒီ software လေးကိုတောင်းပြီးတော့ကျွန်တော်တို့ဒီ software လေးကိုတောင်းပြီးတော့ကျွန်တော်တို့ Facebook Pay ဖွင့်ထားတဲ့ Facebook နဲ့ login ဝင်လိုက်ရင် auto ဒီ software လေးကဒီမှာပေါ့ခင်ဗျာ auto ဝင်ပြီးသားပေါ့ခင်ဗျာဒီမှာပေါ့ခင်ဗျာဒီလိုဒါကြောင့်မလို့တကယ်ချင်းတို့လည်း Facebook Pay တွေကို video တွေတင်တဲ့အခါမှာဒီ software လေးတွေကဝင်တင်ဖို့ကျွန်တော်အတန်ပေးပြရစီခင်ဗျာဒါတော့ကျွန်တော်တိတိလောက်ကလေးပြန်လည်းမျှဝေပေးခြင်းဖြစ်ပါတယ်ခင်ဗျာ AMD monetization အောင်ဖို့အတွက်လိုအပ်တာတွေကတော့အဓိကတော့ follower 1000ပြည့်ရမယ်ပေါ့ခင်ဗျာ follower တော့ 1000 ပြည့်မှရမှာပေါ့ခင်ဗျာနောက်နိုင်ပေါင်းကတော့နိုင်ပေါင်း1000ရှိရမယ်ပေါ့ခင်ဗျာ follower 1000နောက်
นายบังมูลค่าเนี่ยมินิพิวบอกเนี่ยมินิพิวจีชูมูนายบังตัดตองบอกมินินับยองบอกชาวเต็งบอกเนี่ยมินิพิวอะไรแล้วตูเปิดดีเนี่ยนั่นละด้วยตั้มแต่มินิพิวบอกเนี่ยนั่นละสุดแล้วทราบผมว่าจะนั่นละอุปยอดของบอกเนี่ยนั่นละด้วยนั่นละด้วยตัวอโดจีตัวบอกเนี่ยเปิดดีเนี่ยนั่นละด้วยนั่นละด้วยจีพิวมินิพิวดูชาวเต็งบอกมินินับด้วยนายบังนายนับด้วยนั่นตัดตองบอกเนี่ยนายบังตัดตองเฮียเมพอรู้ว่าจะต้องพยายามบอกเนี่ยถ้าเราจะโน้ตีเราคลิปตั้งไงจะโน้ตพยานเนี่ยเนี่ยไว้ไปเจ็บเฉพาะเลยครับตั้งไงจะโน้ตีเราเนี่ยจะโน้ตไม่ตีเราเนี่ยมาตัวเราเลยสิเนี่ยจะโน้ตน่าเลยไปว่าตั้งไงจะโน้ตีเราเนี่ยจะโน้ตพยานเนี่ยเนี่ยไว้ไปบุกคอมเมนต์มาเยี่ยบเราพยานเนี่ยไว้ไปบุจะโน้ตต้องสู้บาร์เลยครับอารมณ์สิ้นไปจ้าวดีครับอารมณ์ชวนล้างแชมป์จ้าวดีครับ